ကိုလက်ထဲမှာပတ်စံတပြားမှမရှိတဲ့အခါမှာလောကကြီးကတင့်ကိုလူတွေအကြောင်းသင်ပေးသွားပါလိမ့်မယ်။တင်ဆုံးရှုံးမှုတွေနဲ့ရင်ဆိုင်ရပြီးဆင်းရဲမွဲတည်နေတဲ့အခိုက်မှာစစ်မှန်ပါတယ်ဆိုတဲ့မိတ်ဆွေတွေဆိုတာခင်လာပါတယ်ဆိုတဲ့မိတ်ဆွေတွေဆိုတာစာနာပါတယ်ဆိုတဲ့မိတ်ဆွေတွေဆိုတာဘလို့မျိုးလဲဆိုတာတင့်ကိုသင်ကြားပေးလိမ့်မယ်။အစဉ်ပြေတဲ့ချိန်လက်ခုပ်ဝိုင်းတီးပေးကြတဲ့မိတ်ဆွေထက်အစဉ်မပြေတဲ့အခါမှာနှစ်သိမ့်စကားတစ်ခွန်းလောက်ပြောပြီးတဲ့မိတ်ဆွေကပို့ပြီးတော့တန်ဖိုးရှိပါတယ်။ပြဿနာတိုင်းကတင့်ကိုအဆုံးသတ်ဖို့ဖြစ်စေတာမဟုတ်ဘူး။တကယ်တော့တင့်ကိုလမ်းညွှန်ပေးတဲ့အရာတွေပါ။အစိုးရအားလုံးကတင့်ကိုအရှုံးပေးဖို့ဖြစ်စေတာမဟုတ်ဘူး။တကယ်တော့တင့်ကိုအကောင်းဘက်ကိုဘလို့သွားရမလဲဆိုတာသင်ပြပေးနေတာပါ။ရုန်းကန်မှုတွေအားလုံးကလည်းတင့်ကိုစိတ်သက်ကြစေဖို့ဖြစ်စေတာမဟုတ်ဘူး။တကယ်တော့တင့်ကိုအောင်မြင်ခြင်းကိုဘလို့ယူရမလဲဆိုတာသင်ပြပေးနေတာပါ။လွယ်လွယ်အရှုံးမပေးတတ်ဘူးဆိုအရာရာတင့်လက်ထဲမှာပါပဲ။သူတစ်ပါးရဲ့လောက်ရကြောင်းကိုထိခိုက်ရပေမဲ့ကိုလောက်ရကြောင်းသူတစ်ပါးကိုလည်းမထိခိုက်ပါစေနဲ့။သူတစ်ပါးစကားကြောင့်ကိုစိတ်ဆင်းရဲရပေမဲ့ကိုစကားတစ်ခွန်းကြောင့်လည်းသူတစ်ပါးစိတ်မဆင်းရဲရပါစေနဲ့။သူတစ်ပါးကြောင့်ကိုမျက်ရည်ကျရပေမဲ့ကိုကြောင့်လည်းသူတစ်ပါးမျက်ရည်မကျစေပါနဲ့။လောကကြီးမှာလူတွေအားလုံးကအမြင့်ကိုရောက်ဖို့လှေကားတွေကိုနင်းတက်ကြတယ်။ဒါပေမဲ့အဲ့ဒီလှေကားတွေကိုကျေးဇူးတင်ရကောင်းမှမသိကြဘူး။အမြင့်ကိုပြန်တန်းနေတဲ့စွန်ဟာလည်းသူ့ကိုကျိုးနဲ့ချီပြီးမြေပြင်ကနေရေပိန်လေးကင်ပြီးမျောကြည့်နေတဲ့သူတို့မေးတတ်ကြတယ်။ကိုဘွားရဲ့တန်ဖိုးကိုဘလို့ဖြစ်လာသလဲဆိုတာဘယ်နေရာရောက်ဘယ်အချိန်မှာပဲဖြစ်ဖြစ်မမေ့ဖို့ကအရေးကြီးဆုံးပဲ။တုံညဆိုတာသူ့ဘာသာနေရင်တော့တန်ဖိုးမရှိကြဘူးလို့ထင်လိုက်။ဒါပေမဲ့သူ့ရှိရကနန်းတွေကိုတော့တန်ဖိုးအမြင့်ဆုံးရောက်အောင်လို့မြင့်တင်ပေးနိုင်ပါတယ်။